မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 28 ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ပဲခူးတိုင်းဝထီးကန်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတိုက်ခိုက်ရာစစ်ကောင်စီဘက်ကအနောက်ပိုင်းစစ်ကွပ်ကဲရေးမှုနဲ့အတူအရာရှိ၄ဦးဝထီးကန်မြို့မှာရဲစခန်းမှုနဲ့ကပ္ပစ19ကအရာရှိ2ဦးအပါအဝင်ထိခိုက်ဒေဆုံးသူတွေများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် August 22 ရက်နေ့မှာဝထီးကန်မြို့ကိုင်းချောင်းကျေးရွာအရှိတ်ရွာအဝင်လမ်းမှာနယ်စည်းမခြား Freedom Federal စစ်ကြောင်းနဲ့စစ်ကြောင်းမှုစော်ဒီဗစ်ဦးဆောင်တဲ့အဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းတို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုများပြားပြီးတော့ဖောကားများနဲ့အင်အား60ခန့်စစ်ကူရောက်လာခဲ့တယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲအတွင်းမှာပဲခူးတိုင်းအနောက်ပိုင်းစစ်ကွပ်ကဲရေးမှုနဲ့အတူအရာရှိ၄ဦးဝထီးကန်မြို့မှာရဲစခန်းမှုကပ္ပစ19ကအရာရှိ2ဦးနဲ့အကြမ်းဖက်စစ်ကောင်စီတပ်သား45ဦးခန့်တေဆုံးခဲ့ပြီးတော့ဒဏ်ရာရရှိသူများစီးရင်ကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။ August 24 ရက်နေ့မှာလဲတိုက်ပွဲဖြစ်ပွားခဲ့တဲ့နယ်မြေအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားအချင်းချင်းမှားယွင်းပြီးတော့ပြစ်ခတ်ခြင်းကြောင့်3ဦးတေဆုံးခဲ့ပြီးတော့တော်လိုင်းရဲဘော်များဟာအထိကအကြဆုံးမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းတောင်တာမြို့နယ်ဝဲလောင်ရဲစခန်းကို drone နဲ့ပုံကျဲတိုက်ခိုက်ရာအဆောက်အုံတစ်လုံးပြိုကျပြီးတော့ဝန်ထမ်းလိုင်းကန်မီးလောင်ပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 25 ရက်နေ့မွန်းလွဲတနာရီခန့်ကတောင်တာမြို့နယ်ဝဲလောင်ရဲစခန်းကိုတောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့မဟာမိတ်တပ်ဖွဲ့များက drone နဲ့ပုံသီး15လုံးကျဲချတိုက်ခိုက်ခဲ့ရာရဲစခန်းအတွင်းမှာရှိတဲ့အဆောက်အုံတစ်လုံးပြိုကျပျက်စီးကဝန်ထမ်းလိုင်းကန်တစ်ခန်းမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်။ဝဲလောင်စခန်းကိုတောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေက drone နဲ့ချတယ်အလုံးရေကလည်းများတယ်15လုံးချတာအဲ့ဒီထဲမှာသူတို့ရဲ့အဆောက်အဦတစ်ခုပြိုကျပြီးတော့ဝန်ထမ်းလိုင်းကန်တစ်ခုမီးလောင်သွားတာပေါ့ရဲတွေအထိနာတယ်အသေးပြောက်ကတော့အတိအကျမသိရသေးဘူးအထိခိုက်တွေတော့များတယ်အသေးပြောက်လည်းရှိနိုင်တယ်အထဲမှာတော့အရန်ကိုစိုးရိမ်ကြောက်လန့်နေကြတယ်လို့သိရတယ်နေ့လယ်တနာရီလောက်ကနေစချတာညနေအထိပဲတညနေလုံးပဲချခဲ့တာလို့တောင်တာမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်အဲ့ဒီဝဲလောင်နေမြေဟာစက်မှုတစ်ဝင်ကြီးဟောင်းဦးအောင်တောင်းရဲ့ဇာတိနယ်မြေဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့လေတပ်ရေတပ်တို့မှာဗိုလ်ချုပ်အဆင့်အထိကိုတာဝန်ထမ်းဆောင်နေကြတဲ့သူတွေရှိတယ်လို့သိရပါတယ်ဝဲလောင်တိုက်နယ်ပတ်ပတ်လည်မှာလည်းကြိုက်ပါရွာတစ်ထနောင်းကုန်းတဘို့စုစတဲ့ပြူစောတိလက်နက်ကိုင်များရှိတဲ့ကျေးရွာများရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာအခက်ခဲတွေကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို like နဲ့ subscribe လုပ်ပေးခြင်းအပြင်တော်လိုင်းရဲကိုကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအခုလိုမျိုး like and subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးဆောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒန်းပေးနေခြင်းဖြစ်တဲ့အတွက် like and subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီကအသက်35နှစ်နဲ့အထက်အမျိုးသားများကိုကင်းဆောင်ခိုင်းမဲ့အစီအစဉ်အကောင့်ထဲပေါ်နေရမှာမန္တလေးမြို့မှာတရက်ကွက်ကိုအယောက်30နဲ့လူစုဖွဲ့နေပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်သူ့လုံခြုံရေးစနစ်လို့စစ်ကောင်စီကအမည်ပေးထားတဲ့အဲ့ဒီအစီအစဉ်မှာAugust 16 ရက်နေ့ကပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးကြပ်မှုအဖွဲ့ကိုဖွဲ့စည်းပြီးတဲ့နောက်ပေါ်ပေါက်လာခြင်းဖြစ်တယ်လို့သိရပါတယ်စစ်သားတဲ့စုဆောင်းရန်ပေါ်ပေါက်လာတဲ့စစ်မှုထမ်းဥပဒေမှာအကျုံးမဝင်နဲ့အသက်35နှစ်ကနေ60နှစ်အတွင်းအမျိုးသားများကိုကင်းဆောင်ခိုင်းမဲ့စနစ်ဖြစ်တယ်လို့သိရပါတယ်August 25 ရက်နေ့မှာမန္တလေးမြို့ကိုရောက်ရှိလာတဲ့အာဏာသိမ်းစစ်ခေါင်းဆောင်မင်းအောင်လှိုင်ကအဲ့ဒီစနစ်ကိုအကောင့်ထဲဖော်ရန်အမိန့်ပေးခဲ့ပြီးတဲ့နောက်မန္တလေးမြို့မှာချက်ချင်းအကောင့်ထဲဖော်နေကြခြင်းဖြစ်တယ်လို့သိရပါတယ်မဟာအောင်မြေချမ်းအေးသာဇန်နဲ့ချမ်းမြသာစီမြို့နယ်တို့မှာရှိတဲ့ရက်ကွက်တချို့မှာစတင်ဖွဲ့စည်းနေပြီဖြစ်တယ်လို့သိရပါတယ်။ရက်ကွက်အုပ်ချုပ်ရေးမှူးရုံးအဖွဲ့ဝင်များကကာယကံရှင်များကိုအသိပေးနေကြောင်းမဟာအောင်မြေမြို့နယ်လန်ဒန်ဝင်းရက်ကွက်မှာနေထိုင်တဲ့သူတို့ကပြောပါတယ်။ရာအိမ်မှုတွေကနေပြီးတော့ဘသူပါတယ်ဘယ်ဝါပါတယ်လိုက်ပြီးတော့အသိပေးနေတာပေါ့နော်။တရက်ကွက်မှာအယောက်30နှုံးလို့တော့ပြောတယ်လို့၎င်းကပြောဆိုခဲ့ပါတယ်။အဲ့ဒီလူအယောက်30ဟာရက်ကွက်အုပ်ချုပ်ရေးမှူးရုံးမှာအဆောင်လုပ်ရမယ်။ရက်ကွက်လမ်းများအတွင်းမှာလုံခြုံရေးကင်းလိုမျိုးအဆောက်အအုံအချို့စောက်လုပ်မယ်လို့ကြားသိရတယ်။အသေးစိတ်အခြေအနေတွေကိုတော့အုပ်ချုပ်ရေးရုံးအဖွဲ့ဝင်များကထုတ်ဖော်ပြောဆိုခြင်းမရှိသေးဘူးလို့၎င်းကပြောဆိုထားပါတယ်။အဲ့ဒီ၃မြို့နယ်ဟာအလဲပိုင်းတိုင်းစစ်ဌာနချုပ်စခန်းတည်ရှိတဲ့မန္တလေးနန်းတွင်းရဲ့တောင်ဘက်မြို့နယ်များဖြစ်ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ AR တိုင်းမြောင်းမြမြို့မှာရှိတဲ့ KTV ဆိုင်များကအမျိုးသမီးဝန်ထမ်းများကိုစစ်မှုထမ်းရမယ်ဆိုပြီးတော့ချိန်ချောက်ပြီးငွေတောင်းခံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်သူစစ်မှုထမ်းဥပဒေအရတဆိုင်ကိုအမျိုးသမီး2ဦးစစ်မှုထမ်းရမယ်ဆိုပြီးတော့မထမ်းလိုပါကလူစားထိုးရန်အတွက်ထောက်ပံ့စရိတ်အဖြစ်နဲ့တအူးကိုငွေကျပ်9သိန်းပေးရမယ်ဆိုပြီးတော့စစ်ကောင်စီခန့်အုပ်ချုပ်ရေးအဖွဲ့ကလိုက်လံတောင်းခံနေကြောင်းစားတောက်ဆိုင်များနဲ့နှိစက်တဲ့သူတွေစီကသိရှိရပါတယ်။ဆိုင်ကမိန်းကလေးတွေအားလုံးရဲ့ဆက်ရှင်ကြီးတွေကအချိုးကျဖြတ်ပြီးတော့ပေးလိုက်ရတယ်။မပေးလို့ကလည်းအလုပ်ကမဖြစ်ဘူးလေငွေလာယူတဲ့သူပြောတာကတော့တက်ထဲမှာအခန့်ပွဲတို့ဘာတို့တွေအတွက်လိုအပ်လာရင်ကောင်မလေးတွေကိုပို့ပေးရမယ်လို့လည်းပြောတယ်စစ်မတိုက်ခိုင်းပေမဲ့သုံးလို့ရတဲ့နေရာသုံးမယ်လို့ဆိုင်မန်နေဂျာတူကပြောပြလာပါတယ်
အဲ့ဒီအခြေအနေများကြောင့်တချို့သော KTV စားတောက်ဆိုင်များက session မဲတချို့ဟာဆိုင်ကနေပြီးတော့နှုတ်ထွက်သွားကြတဲ့သူတွေလည်းရှိတယ်လို့သိရပါတယ်။ ARD တိုင်းအတွင်းမှာရှိတဲ့မြို့ကြီးများမှာရှိနေတဲ့ KTV စားတောက်ဆိုင်များအနေနဲ့အဆင့်ဆင့်သောရဲတပ်ဖွဲ့ဝင်များအပါအဝင်အဖွဲ့အစုံကိုလိုင်းကြီးတွေပေးပြီးတော့ဖွင့်လှစ်လောက်ကင်နေကြရတယ်လို့သိရပါတယ်။လိုင်းကြီးတွေပေးထားပေမဲ့ဖမ်းကြရင်တော့အကြောင်းမျိုးမျိုးပြပြီးတော့ဖမ်းတာပါပဲ။ဖမ်းတဲ့အခါတိုင်းလိုင်းကြီးလာယူတဲ့သူတွေပြောတာကတော့အပေါ်ကလူကြီးကဖမ်းတာပါသူတို့မသိဘူးလို့ပြောကြတယ်။အဲ့ဒီအပေါ်ကလူကြီးဆိုတာကလည်းဆိုင်ကိုလာပြီးဆိုကြတောက်ကြပြီးတော့မူယူတောင်းကြပြီးကောင်မလေးတွေကိုအပြင်ကိုခေါ်ဖို့လောက်တာမျိုးတွေတောင်ရှိတယ်လို့ပသိမ်မြို့မှာရှိတဲ့နာမည်ကြီး KTV ဆိုင်ကဝန်ထမ်းတအုပ်ကပြောပြထားပါတယ်။ ARD တိုင်းအတွင်းမှာရှိတဲ့မြို့ကြီးများမှာ KTV မာဆက်အနှိတ်ခမ်းနဲ့လိန်လုံငန်းများရှိနေပြီးတော့မြို့တစ်မြို့ကို9ဆိုင်ကနေဆိုင်20ဝန်းကျင်အထိရှိတတ်ပြီး KTV တစ်ဆိုင်မှာအမျိုးသမီးဝန်ထမ်း15ဦးကနေပြီးတော့အယောက်30ကျော်အထိရှိတတ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့အာဏာသိမ်းပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီကသတင်းမီဒီယာသမား9ဦးကိုတပ်ဖြတ်ခဲ့ပြီးတော့62ဦးကိုဖမ်းဆီးထောင်ချထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ22ရက်နေ့မှာမွန်ပြည်နယ်ကသတင်းမီဒီယာသမားများဖြစ်ကြတဲ့ကိုထက်မြတ်သူနဲ့ကိုဝင်းထုတ်ဦးတို့2ဦးကိုမွန်ပြည်နယ်မှာရှိတဲ့၎င်းတို့နေအိမ်မှာတင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အယောက်20ခန်းကစီးနှင်းဝင်ရောက်ပြီးတော့ပြစ်တက်ခဲ့ကအဲ့ဒီနေရာမှာတင်စစ်သားတွေကအလောင်းကိုမိရှုပ်ဖျောက်ဖျက်ခဲ့ကြတယ်လို့သိရပါတယ်။သတင်းတော်2ဦးကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကပြစ်တက်ခဲ့တဲ့ဖြစ်စဉ်အပေါ်မှာနယ်စည်းမခြားသတင်းတော်များ RSF အဖွဲ့ကရှုံချလိုက်ပြီးတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းခေါနုတုံသတင်းဌာနကိုထူထောင်ခဲ့တဲ့သူပူတူတင် Federal News Journal ရဲ့ editor ဆိုင်းဝင်းအောင်ဟာသတင်းတာဝန်များကိုထမ်းဆောင်နေတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်သားများကပြစ်တက်ခဲ့တယ်လို့သိရပါတယ်။အလွတ်တန်းသတင်းတော်များဖြစ်ကြတဲ့အေးကောစိုးနိုင်တို့နဲ့မြတ်သူထွန်းဖိုးတီဟာတို့ဟာလည်းအချင်းချခံထားရတဲ့အချိန်အတော်အတွင်းမှာတပ်ဖြတ်ခံခဲ့ရတယ်လို့သိရပါတယ်။မြတ်သူထွန်းခေါ်ဖိုးတီဟာလည်းအချင်းထောင်ထဲမှာရရဆက်ဆက်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခြင်းကိုခံခဲ့ရတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီအာဏာသိမ်းပြီးချိန်ကစတင်ပြီးတော့သတင်းမီဒီယာသမားများဟာအကြမ်းဖက်စစ်ကောင်စီရဲ့အဓိကပြစ်မှတ်ထားခြင်းကိုခံနေရပြီးတော့မြို့ပေါ်ရှောင်းတခင်စစ်ဆေးမှုများမှာလည်းဖုန်းများကိုစစ်ဆေးရမှာမီဒီယာနဲ့ဆက်ဆက်မှုရှိမရှိကိုအဓိကစစ်ဆေးနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းငန်းစော်မြို့နယ်ငန်းမြကြီးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့လေကြောင်းကနေဘုံကျက်တက်ခတ်ခြင်းကြောင့်ပြည်သူ2ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ28ရက်နေ့မွန်းလွဲတနာရီ10မိနစ်ခန့်မှာငန်းစော်မြို့နယ်ငန်းမြကြီးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့လေကြောင်းကနေဘုံကျက်တက်ခတ်ခြင်းကြောင့်စာတင်ကျောင်းဝင်းအတွင်ကြားရောက်ပောက်ကွဲကပြည်သူ2ဦးသေဆုံးခဲ့ပြီးတော့2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ28ရက်နေ့မွန်းလွဲတနာရီ10မိနစ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ငန်းမြကြီးရွာစာတင်ကျောင်းဝင်းအတွင်ကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေပြီးတော့တိုက်ခိုက်ခဲ့တာပြည်သူ2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ငန်းစော်သတင်းစုံအဖွဲ့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ချင်းပြည်နယ်တွန်းဇံမြို့နယ်မှာစစ်ကောင်စီတပ်သားတအုပ်ဟာလက်နက်များကိုယူဆောင်လာပြီးတော့အလင်းဝင်လာတဲ့အတွက်ကြောင့်ငွေကျပ်350ချင်းမြင့်ပေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ28ရက်နေ့မှာစစ်ကောင်စီတပ်သားတအုပ်ဟာ MA3 တနက်တက်လက်ယူဆောင်လာပြီးတော့ CDF တွန်းဇံထမ်းကိုအလင်းဝင်ရောက်လာခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီအလင်းဝင်လာတဲ့စစ်ကောင်စီတပ်သားဟာလက်နက်ကိုယူဆောင်လာတဲ့အတွက်ကြောင့်ဂုံပြူစုငွေကျပ်350ချင်းမြင့်ပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ